ယခုမြင်တွေ့နေရတဲ့ဒီ Facebook page မှာပြောနေတဲ့ငွေချင်းလုပ်ငန်းအတိုးတစ်ချက်နှစ်ချက်စသဖြင့်အတိုးနဲ့ချီးလို့ရတဲ့ငွေချင်းလုပ်ငန်းတွေကတကယ်ပဲအစစ်မှန်တွေလားမသိနားမလဲတဲ့မြန်မာပြည်သူလူထုတွေကိုချင်းထဲနေတဲ့အပိအတုတွေလားဆိုတာကိုကျွန်တော်ယခုဗီဒီယိုလေးကနေပြသပေးသွားမှာပဲဖြစ်ပါတယ်အသေးစိတ်သိအောင်လို့ဒီဗီဒီယိုရဲ့စနဲ့ဆုံးထိကြည့်ပေးဖို့ညတာရက်ခတ်ပါတယ်ခင်ဗျာFacebook တို့မျိုးနေကြတဲ့ထိုင်ရောက်မြန်မာပြည်သူတွေသားများအနေဖြင့်ခုလိုမျိုးငွေထုတ်ချီးပါတယ်ဆိုတဲ့ငွေချင်းလုပ်ငန်း Facebook ရဲ့မျိုးကိုတွေ့ရှိဘူးကြမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်။အကယ်၍အဲ့လို Facebook မျိုးကိုတွေ့ရှိခဲ့ပြီဆိုရင်တော့လူကြီးမျိုးတို့အနေနဲ့အများဆုံး blacklist ထဲကိုထည့်ဖို့ပဲကျွန်တော်ကြံပြုပေးရစေခင်ဗျာ။ဘာကြောင့်လဲဆိုတော့အခုချိန်မှာ visa ပေါ်ရမယ် passport ပေါ်ရမယ်စသဖြင့်အခက်အခဲများစွာရှိတဲ့အတွက်ကြောင့်ငွေကြေးလိုအပ်ချက်ရှိနေကြမှာအမှန်ပါပဲခင်ဗျာအဲ့လိုငွေကြေးလိုအပ်ချက်ရှိနေတဲ့အတွက်ကြောင့်အခုလိုမျိုးအတိုးနဲ့ထုတ်ချီးပါတယ်ဆိုတဲ့ပေတွေကိုရောင်ရဲမိစားတော့ပြုတ်မိတဲ့အခါကျရင်တော့လူကြီးမင်းတို့စီကနေပြီးတော့ fountain J ဆိုပြီးတော့သူတို့စီကကောက်ခံတယ်800ဘတ်တို့မဟုတ်1000ဘတ်စသဖြင့်သူတို့ဘက်ကနေစပြီးတော့လိမ်ကြတော့မှာပဲဖြစ်ပါတယ်ခင်ဗျာအချို့သော Facebook page တွေကတော့ကြည့်လိုက်တာနဲ့ဒီ page ကအတူလူတွေကိုလိုက်လိမ်နေတဲ့ page ဆိုတာလူတွေကိုလိုက်လိမ်နေတဲ့ account ဆိုတာကိုလွယ်လင့်တကူတိကျပြင်မဲ့အချို့သောလိမ်တဲ့နေရာမှာဆရာကြနေတဲ့ professional တွေကတော့သူတို့ရဲ့ Facebook page ကို follower တွေများအောင် like တွေများအောင်တကူလောက်အောင်လွတ်ယူထားကြပါတယ်ခင်ဗျာ follower တွေ like တွေများအောင်တယ်မကောက်အချို့ professional တွေဆိုလို့ရှိရင်သူတို့လုပ်ငန်းရဲ့ချင်းငွေလုပ်ငန်းလိုက်စေအတူသူတို့ခုစကားပြောနေတဲ့လူရဲ့မှတ်ဖို့တဲ့အတူဓာတ်ပုံအတူသူတို့လုပ်ငန်းတည်ရှိရနေရလိမ့်စာအတူစသဖြင့်ကိုသူတို့ဖန်တီးထားကြပါတယ်ခင်ဗျာဟုတ်ပြီသူတို့လူလိမ်မီရဲ့လက်သုံးစကားဖြစ်တဲ့ရောင်ကြည်မှချီးပါဆိုတဲ့စကားကိုလည်းလုံးဝမယုံကြည်ဖို့လည်းကျွန်တော်အထူးမြတ်တာရက်ခံချင်ပါတယ်ခင်ဗျာဒီနောက်ဗီဒီယိုလေးကိုခုလိုဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာမိတ်ဆွေတို့ရဲ့တကယ်ချင်းမိတ်ဆွေများလည်းအလိမ်မခံရလေအောင်ယခုဗီဒီယိုလေးကို like and share လုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ